ုံးသွားတဲ့အကွက်တွေကောက်ွက်တွေအကုန်လုံးကမိုက်ကယ်ဂျက်ဆင်ကောက်ထားတဲ့ရှေးမြောက်ကလို့ဒီခါလေးနှစ်မိနစ်အတွင်းကိုကောက်ထည့်သွားတာနော်တကွက်မကြမ်းအရင်ကြီးတော့မိုက်ကယ်ဂျက်ဆင်တိုင်းတော့မဖြစ်ဘူးပေါ့နော်ဒါတော့မိုက်ကယ်ဂျက်ဆင်မဟုတ်တာကြီးတော့ဒါပေမဲ့တော်တော်လေးကြိုးစားသွားတာတွေ့ရပါတယ်ကဲ yes or no လေးနားထောင်ကြည့်အောင် yes ပါ yes yes ပါကျွန်တော်လိုလိုက်ပါမယ်ဒန်စာပြောရဲ့ကိုလုံးကိုပေါ်မဟုတ်ဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါဒန်စာပြောရဲ့ကိုလုံးကိုပေါ်ဒီလိုဖြစ်